အားလုံးမင်္ဂလာပါကျွန်တော်ဒီနေ့အရှင်ပြောင်းမိမတဲ့ငန်းစားလေးရောအင်တာနက်ပေါ်မှာဂျီမေးကောင်းတခုဒီဆောက်ရောက်ဒီဆောက်ဖို့ရဖြစ်ပါတယ်ကျွန်တော်ပထမဆုံးဒီ Google Chrome လေးကိုဖိလိုက်ပါပြီ Google Chrome ဆိုတာဖိလိုက်ပါပြီဒီလိုမျိုး Google Chrome ပေါ်ပါပြီဆိုလို့ရှိရင်ဒီမျိုး Google Chrome ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့တွေကအဲ့ဒီနဲ့ Google Drive ကိုဝင်ပြီးတော့သုံးပါမယ် Gmail account တခုပြည့်အဲဆိုရှင်ကျွန်တော်ဒါလေးနေပြီးတော့sign ဆိုတကယ်တမ်းကြောက်ပေါ်လာပါလိမ့်မယ်အကောင့်တစ်ဖိရန်ဆိုတော့ဒါလေးနေရပါမယ်အကောင့်ဖိရန်ဆိုတော့ဒါလေးနေရပါမယ်အဲဆိုရှင်ဒီလိုမျိုးနေနဲ့မြန်မာမှာဖြစ်ပါတယ်ကျွန်တော်မြန်မာဆိုတော့တခုရန်အင်္ဂလိပ်စာတခုနေနဲ့အဲနခုရှင်ပြီးတော့ကျွန်တော်ပေါ်ပြပေးပါဖြစ်ပါတယ်အခုကတော့ကျွန်တော် Google Chrome ပေါ်မှာဖွင့်ပြီးတော့နမူနာပုံစံနဲ့ပြထားပြီးတော့နောက်တစ်ခုကတော့ Firefox မှာနှစ်ချက်ကလစ်ပြီးတော့ဖွင့်ပြမှာဖြစ်ပါတယ်ဒီ Firefox မှာဒီမှာကျွန်တော်တို့တွေကဒီ Google ပေါ်မှာရှာမှာ Google WhatsApp browser ဒီလိုမျိုးsubscribe ပေါ်မှာမြင်ရတဲ့မြင်ခွင့် design view တိုင်းပို့ဖို့အတွက်ကျွန်တော်တို့တွေကဒီ Firefox browser ပေါ်မှာ setting လေးကိုခြေပေးရမှာဖြစ်ပါတယ် Firefox program လေးကို setting ခြေပေးရမှာဖြစ်ပါတယ်ဒီ toolbar ပေါ်အောင်ပထမဆုံးတကယ်လို့ကျွန်တော်တို့မပေါ်ဆိုရှင်ဒီ toolbar လေးပေါ်အောင်ပြုလုပ်ပေးရမှာဖြစ်ပါတယ်ဒီ toolbar ပေါ်တဲ့ဒီတက်တဲ့ဒီနေရာလေးနေရာလောက်တခုဒီနေရာလေးပေါ်မှာကျွန်တော်တို့က right click နေပါမယ်အဲ့မင်းယူပါဆိုတာအမှတ်ချက်ထည့်ရမှာပဲမထည့်ဆိုတော့လို့ရှိရင်ဒူပါလေးမင်းယူပါမပေါ်တဲ့အခြေအနေလေးပါအဲ့ဒီမင်းယူပါဟုတ်တဲ့ကျွန်တော်တို့ဒီဘာပေါ်မှာ right click နေပြီးတော့မင်းယူပါနေလိမ့်မယ်ဆိုရှင်ဒီမှာမင်းယူပါပေါ်လာပါပြီအဲ့ဒီနေရာမှာကျွန်တော်တို့ကဒီ tool လေးကိုရေးပါမယ်နောက်ပြီးတော့ option ဆိုတာဒါလေးကိုထပ်နေပါမယ်အဲ့ဒီ option ထပ်မှာကျွန်တော်တို့လေး home ဆိုနေပေးရမှာဖြစ်ပါတယ်ဒီဆုံး home ဆုံးနေလိုက်ပြီးတော့ကျွန်တော်တို့လည်းဒီမှာ custom UI ရေးပြီးတော့ကျွန်တော်တို့အမြင်အဖော်ပြပေးစီချင်တဲ့ computer ဒီ Firefox computer ပေါ်မှာရှိတဲ့ Firefox program ကို module နဲ့နှစ်ချက်လိုက်ပြီးတော့ဖွင့်လိုက်တာနဲ့အစကျွန်တော်ဖော်ပြပေးတဲ့ဒီ web browser design first page နေနဲ့ default နေနဲ့များအမြင်အဖော်ပြဖို့အတွက်ပြုလုပ်ပေးရမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့တွေကဒီမှာ custom UI ရေးပြီးတော့မိမိမြန်မာတက်ဖို့နေတာဖော်ပြပေးချင်တဲ့ဒီနေရာမှာ web address ကို website ကိုတခုခုရေးပေးရမှာဖြစ်ပါတယ် www.google.com ဆိုရကျွန်တော်ရေးလဲပါပြီပြီးတော့ဆိုရှင်ကျွန်တော်ဒါလေးအကုန်လုံးပြင်လဲပါမယ်ပြီးတော့ Firefox program ကိုမလေးနဲ့နှစ်ချက် click လိုက်မှဆိုရှင်ကျွန်တော်ရေးလိုက်တဲ့အဲဒီ default version နေနဲ့ဒီကောင်လေး www.google.in နဲ့အမြင်နဲ့ဖွင့်ပြီးတော့ပေါ်ပြပေးတာလို့မြင်ရမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့တွေက sign in ဆိုတော့ gmail account ပို့တခုဝင်ဖို့တက် sign in ကိုနေရမှာဖြစ်ပါတယ်။ပြီးတော့ဆိုရင်ကျွန်တော် us another account နဲ့ data gmail account တခုတည်ဆောက်ပါမယ်။အဲဒါဆို us another account ကိုနေပါမယ်။ဒီနေရာမှာပြည့်ရဆိုရှင်ကျွန်တော်တို့တွေက US Nata create account အဲ့တကူတည်ဆောက်ဖို့တက် create account ကိုနေပေးရမှာဖြစ်ပါတယ် create account ကိုနေပါပြီ for myself ကျွန်တော် Google ID သုံးပြဖို့တက် Google ID ဆက်ဖို့တက် for myself ကိုနေပေးရမှာဖြစ်ပါတယ်နောက်ဆိုရှင်ဒီဘက်မှာရှိတဲ့အင်္ဂလိပ်ရေးထားတဲ့နာမည်လေးနဲ့ဒီနာမည်လေးနဲ့အတူတူပဲဖြစ်ပါတယ်ဒီကောင်လေးတွေနဲ့ဒါလေးနဲ့အတူတူပဲဖြစ်ပါတယ်ပြီးတော့ဆိုရှင်ဒါလေးရဲ့အတူတူပဲဖြစ်ပါတယ်ပြီးတော့ဆိုရှင်ဒါလေးရဲ့အတူတူပဲဖြစ်ပါတယ်အဲဆိုရှင်ကျွန်တော်ကမြန်မာလိုနဲ့ရေးချင်လည်းရပါတယ်အင်္ဂလိပ်လိုနဲ့ရေးချင်လည်းရပါတယ်အင်္ဂလိပ်မြန်မာလိုပြောချင်တဲ့ဆိုရှင်တော့ဒီအောက်နားလေးမှာအင်္ဂလိပ်မြန်မာချင်းလို့ရပါတယ်ဒီမှာအင်္ဂလိပ်မြန်မာလေးအင်္ဂလိပ် United States ဒါအင်္ဂလိပ်မြန်မာ
မိမိကျန်တဲ့တဲ့ language district form လေးကိုရေးချယ်လို့ဆိုပြီးလို့ရနိုင်ပါတယ်အဲ့ဒါဆိုရင်ကျွန်တော်အင်္ဂလိပ်လိုပဲရေးပြီးတော့သုံးပြလိုက်မှာဖြစ်ပါတယ်။ဒါဆိုရင်အခုကျွန်တော်ထပ်ပြီးလဲမှာဒီ Google Chrome ပေါ်မှာထပ်ပြီးတော့အင်္ဂလိပ်လိုပဲကျွန်တော်ဆက်လက်ပြီးဖော်ပြပေးသွားမှာဖြစ်ပါတယ်။အင်္ဂလိပ်လိုမြန်မာတကယ်လို့ကျွန်တော်တို့အင်္ဂလိပ်လိုနားမလည်ဘူးဆိုရင်မြန်မာလိုရေးလို့ရနိုင်ပါတယ်။မြန်မာ language design ဖြစ်သွားမှာပဲအင်္ဂလိပ်လိုပြောင်းချင်လဲဆိုရင်ဒီမှာအင်္ဂလိပ် design လေးဒီနေရာမှာပြပါတယ် US State United States ဆိုရင်ဒီမှာ first name မှာ P R O N D C O M P U T E R ကျွန်တော် first name မှာနှလုံးရေးထည့်ပါမယ်အဲ့ဒါဆိုရင်ကျွန်တော် first name မှာအရှိဆုံးစာလုံးတစ်လုံးမြင်တယ်အကြီးကြီးရမှာဖြစ်ပါတယ်ဒါ name မိမိရဲ့နာမည်လေးလုံးရှိတဲ့ဆိုရင်အရှိနှလုံးနာမည်လေးရေးရမှာဖြစ်မှာတဲ့နာမည်သုံးလုံးရှိတဲ့ဆိုရင်အရှိမှာနှလုံးနောက်မှာတစ်လုံးရေးရမှာ first name မှာနှလုံး last name မှာတစ်လုံးနဲ့ရေးရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့တွေက PRD computer အဲ့ဒီမှာကျွန်တော်တို့ကဒီမှာမိမိကအကိုကိုရေးချင်လဲရပါတယ်အဲ့ဒီမရေးချင်ဆိုရင်ဒီအောင်မှာမိမိကျန်နေတဲ့နာမည်လေးကိုဘယ်နှလုံးသူကမိမိနာမည်နဲ့နေရာရင်းတူတဲ့နာမည်ဘယ်လိုရေးခွင့်ပေးထားလဲဆိုရှင်၃လုံးရှိပါတယ်၄လုံးရှိတာပေါ့၃လုံးဒါလည်း၃လုံး၄လုံး၃လုံး၄လုံးသူအတို့ဖော်ပြပေးထားတဲ့ gmail account ဒီလေးလုံးကိုကြည့်တဲ့တလုံးဖြည့်ယူသုံးလို့ရနိုင်ပါသေးတယ်အဲ့ဒီလေးလုံးလို့မကြောက်ဘူးဆိုရှင်မိမိကိုယ်တိုင်ဒီထက်မှာရိုက်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဆိုရှင်ကျွန်တော်တို့ရဒီကိုရ PRD Computer Training Center ဆိုတဲ့ဟာကို gmail address လေးကိုအကုန်လုံးရိုက်ပေးရမှာဖြစ်ပါတယ် gmail address ဆိုတာအကောင့်ဆိုတော့မိမိနာမည်လေးအပြည့်စုံနဲ့ရည်ထားတဲ့ Gmail address တော့ပို့ပြီးတော့ဆင်ပြေစေပါတယ်မိမိကိုယ်တိုင်မှတ်မိနိုင်တဲ့မျိုးသူဘအတွက်လေးတိုင်းမှတ်ရတယ်လို့လည်းကိုအတွက် Gmail account တစ်ခုကိုအမြဲတမ်းတည်ဆောက်ပေးရမှာဖြစ်ပါတယ်ပြီးတော့ဆိုရင် Gmail ရဲ့ဒီမှာ password လို့ပဲကိုယ်ကိုရေးပေးရမှာဖြစ်ပါတယ်ဟိုကကိုရေးမှာဒါမိမိရဲ့ password ကိုရေးလဲတာဖြစ်ပါတယ် first name နဲ့ password နဲ့ကောဖိုင်ပါဝါဆိုမှလည်းအမြဲတမ်းတူအောင်ရေးပေးရမှာဖြစ်ပါတယ်ဒါမျက်စိအပိတ်ဖဲကြည့်တာပါမိမိရိုက်ထားတဲ့ Gmail ကောနေကိုတော့မဲဖြစ်သလားမိမိဘာကဏ္ဍကိုရေးတဲ့ဆိုတဲ့ဟာကိုတီးဖို့အတွက် Gmail ကောက်ဆိုတဲ့ဟာနာအနေဆိုရှေ့လို့ရိုက်ပေးရမှာဖြစ်ပါတယ်အနံပါရဲ့ပြီးတော့ဆိုရှင် A to Z ထဲမှာပါတဲ့ဟာရဲ့စင်ပေါ်ကီးလေးတွေရဲ့အဲ့ဒီမျိုးစောင်းသုံးမျိုးနေနဲ့စုစုပေါင်းနဲ့ဆိုရှေ့လို့ထည့်ပြီးတော့ရေးပေးရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ကျွန်တော်တို့လေဒီ password ကိုရိုက်ပြတဲ့ခြေတိုင်းမှာဒီ next combination မှာဖုန်းကင်မရာလေးနဲ့ဖုန်းနဲ့ကင်မရာလေးနဲ့ဤကြိုပြီးတော့ရိုက်ထားရမှာဖြစ်ပါတယ်အဲ့ဒီရိုက်ပြီးသွားပြီးဆိုတော့ next ကိုထားနေပါပြီးတော့ဆိုရှင် save ဆိုရထားနေလိုက်ပါပြီးတော့ဆိုရှင်မိမိမှာဖုန်းနံပါတ်ရက်ထည့်ပေးရမှာဖြစ်ပါတယ်ဒီကောင်လေးတွေကမြန်မာနိုင်ငံရဲ့ကုန်နံပါတ်ပါ05ပါ9 plus 95ပါဒီ95မြန်မာနိုင်ငံအလားနဲ့95လေးပါအဲ့ဒီကိုယ့်ရဲ့နိုင်ငံအလားလေးကိုရေးရမှာဒါပေမဲ့သူ့အတူအော်တိုဖော်ပြပေးတော့အများဆုံးဖြစ်ပါတယ်ကိုယ့်ကိုရေးစရာမလိုပါဘူးတကယ်တော့ဒီ
မြန်မာနိုင်ငံ plus 95မှာတခြားလူကဖြစ်နေမှာဆိုရှင်ပို့ကူရေးပေးရမှာဖြစ်ပါတယ်ပြီးတော့ဆိုရင်မိမိရဲ့ဖုန်းနံပါတ်ရေးထည့်ပေးရမှာဖြစ်ပါတယ်ကိုဒီအဲ့တော့ဆိုရှင်39924138398ဖုန်းနံပါတ်ကိုရေးပေးရမှာဖြစ်ပါတယ်ဒီဖုန်းနံပါတ်ကိုအမြဲတမ်းသုံးနေတဲ့ဖုန်းနံပါတ်ပဲဖြစ်ရမှာဖြစ်ပါတယ်အဲ့ဘယ်အကြောင်းဆိုတော့ဒီမိမိအကရေးဒီ Gmail password မှာမှားပြီးတော့ဆိုလို့ရှိရင် reset လုပ်ပြီးတော့ဒီဖုန်းနံပါတ်နဲ့ message ဝင်ပြီးတော့သူပြုလို့ရနိုင်ပါသေးတယ်အဲတကယ်တော့ဖုန်းနံပါတ်ပြောသွားလို့ဆိုရှင်ဒီမိမိ password မေးသွားလို့ဆိုရှင် Gmail account ကိုသုံးလို့မရတော့ဘူးဒီ Gmail account ကိုပို့တဲ့လုံးဝဆုံးရှုံးသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ဖုန်းနံပါတ်ဆိုတာအများအားသုံးနေတဲ့ဖုန်းနံပါတ်ကူတောင်းလေးအများအားထပ်ပေးရမှာဖြစ်ပါတယ်ဒီနေရာ recovery email address အခု gmail account တက်ခုတည်ဆောက်တဲ့ချိန်မှာဟိုရင်ကအခုသုံးနေကြ gmail account လည်းတခုတည်းရှိနေသေးတယ်ဆိုလို့ရှိရင်အဲ့ဒီ gmail account တို့ကိုကထပ်ပေးရမှာဖြစ်ပါတယ်ဟုတ်ပါနော် Gmail card တစ်ခုကိုတိဆောက်လိုက်ပါပြီ။ဥမာကိုကအမြဲတမ်းသုံးနေတဲ့ Gmail card တစ်ခုကိုထပ်ပေးရမှာဖြစ်ပါတယ်။အဲ့ဒီ Gmail card ကမတော်တဆဒီအခုတိဆောက်ထားတဲ့ဒီ Gmail password မမှတ်မိတော့ Gmail password မမှတ်မိတော့လို့ဆိုလို့ရှိရင်ကိုက reset လုပ်တဲ့အချိန်မှာဖုန်းနဲ့ message reset လုပ်ပြီးတော့သုံးလို့ရနိုင်တယ်လို့ပြောဒီ Gmail ကောင်းနေတဲ့ recovery လုပ်ပြီးအသုံးလို့ရနိုင်ပါသေးတယ်။ကိုမဖို့ဒီဖုန်းနံပါတ်မရှိတော့ဘူးဆိုရှင်ကိုမ Gmail တလုံးရင်းသွင်းနေတဲ့ Gmail ရှိတယ်ဒီ Gmail ကောင်းနေတဲ့ recovery လုပ်လို့ရနိုင်ပါသေးပါသေးတယ်။ကိုမဒီ password အခုတိဆောက်လိုက်တဲ့ Gmail အသေး password မေးသွားရင် reset လုပ်လိုက်ရင်ဖုန်းနဲ့ recovery ဒီ Gmail ကောင်းနေတဲ့ recovery လုပ်လို့ရနိုင်ပါသလိုဒီဖုန်းနံပါတ်နေနဲ့ recovery လုပ်လို့ရနိုင်ပါသေးတယ်။အဲ့ဒါကြောင့်တကယ်လို့များကိုယ်မှမရှိရင်လည်းဒီကောင်လေးကဒီနေရာမှာမထိုင်ရင်လည်းရပါတယ်ထိုင်ရင်လည်းရပါတယ်တကယ်လို့ကိုယ်မှအခုမှအသေးပဲတိဆောက်သေးတယ်ဆိုလို့ရှိရင်ဒါလေးရောထက်စရာမလိုဘူးပေါ့နော်ဆက်ခဲလို့ရပါတယ်ရှိတဲ့လူကသုံးနေတဲ့အရင်ကသုံးနေတဲ့ Gmail ကောက်ရှိတဲ့လူကဒီနေရာမှာထည့်တာရောပို့ပြီးတော့အဆင်ပြေစေတာပေါ့နော်တကယ်လို့များကိုဒီဖုန်းနံပါတ်မသိရင်လည်းဘာပြဿနာမရှိပါဘူးဒီ Gmail ကောက်အရင်သုံးတဲ့ Gmail ကောက်တကယ်လို့ရှိနေတဲ့အတွက်သုံးလို့ရနိုင်ပါသေးတယ်အခုကကျွန်တော်မထည့်တော့ဘူးပေါ့နော်အခု Gmail ကောက်အသေးတစ်ခုတိဆောက်ပြီးတော့အဲဒီ recovery Gmail ကိုမထည့်တော့ပါဘူးနော်ပြီးရင် Mac July 18ပြီးရင်ဒီမှာဒီမေးမေးကိုရေးရမှာဖြစ်ပါတယ်ပြီးရင်ကိုယ်ကဒါကိုယ့်ရဲ့မွေးနေ့လေးကိုရေးရမှာဖြစ်ပါတယ်မွေးနေ့အမှန်ရေးတော့ပိုကောင်းစေတော့ပေါ့နော်ကိုယ့်ရဲ့မွေးနေ့အမှန်ရေးတော့ Gmail ကိုသွင်းပြတဲ့အချိန်မှာနေ့မေးသွားရေးလမ်းအဲသူကအကြောင်းအရာချက်တော့ကိုယ်မေးတဲ့အချိန်မှာဆိုရှင်ကိုယ်က relate တူကိုပြန်ဖြေနိုင်တဲ့တော်တဲ့အဲကိုယ့်ရဲ့ Gmail ကောင်ကိုနောက်ပြတ်သွားရင်ပြန် recovery ပြန်လုပ်လို့ရတော့ပေါ့နော်မမီရဲတဲ့ဒီအပါလေးတွေထဲတာပို့ဆင်ပြတာပေါ့နော်ပြီးတော့ဆိုရှင်ဒီကောင်လေးတွေကိုကျွန်တော်တို့တွေကကင်မရာနဲ့ရိုက်ထားရမှာဖြစ်ပါတယ်ဒီနေဆိုတာဒီကောင်လေးကိုမနေခင်မှာကျွန်တော်တို့ဒီကောင်လေးကိုမနေခင်မှာအခုဖော်ပြပေးတဲ့ဒီ screen လေးကိုမိမိမှာဖုန်းကင်မရာလေးနဲ့အရင်ကြိုတင်ပြီးတော့ရိုက်ထည့်ရအောင်မှဖြစ်ပါတယ်နေမနေခင်မှာဖုန်းကင်မရာလေးနဲ့အရင်ကြိုတင်ပြီးတော့ရိုက်ထည့်ရအောင်မှဖြစ်ပါတယ်ပြီးတော့ဒီမှာကျွန်တော်တို့ကနေကိုဆက်နေပါမယ်ဒါဆိုရင်ဒီမှာသူကစမ်းဆိုတဲ့ဟာမိမိရဒီဖုန်းနံပါတ်တွေကို activate code 6လို့ digit 6 digit ဆိုတာ6လို့ပို့ပြီးလိုက်ပါမယ်အဲ့ဒီ6 digit ဖုန်းမှာရှိတာ6 digit ဆိုတာဒီဖုန်းနံပါတ်တွေ message box ထဲဝင်လာတဲ့6လို့ကိုပြန်ပြီးတော့ရိုက်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် next code နေလဲ sans code နေလဲပါပြီ
let's go ဒါဆိုရှင်ဒီမှာ G ဆိုတော့ပေါ်လာပါပြီဒီ G လေးအားဖုန်းနံပါတ်ဖုန်းနံပါတ်ရှိတဲ့ကုဒ်နံပါတ်6လို့ရက်ထည့်ပေးရမှာ digit 6လို့ရက်ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ဖုန်းထဲမှာဝင်ကြည့်ပါမယ်ကျွန်တော် message ပေါ်ချက်မှာအဒီနံပါတ်အတချင်းနံပါတ်6လို့ရိုက်ပေးရမှာဖြစ်ပါတယ်419 5 419 5 63 63 419 5 63 419 5 63 419 5 63ပြီးသွားဆိုရှင်ကျွန်တော်တို့ရ verify ဆိုတာဟာထပ်နေရမှာဖြစ်ပါတယ်ပြီးတော့ဆိုရှင် yes i am ထပ်နေပါအခုကဒီကောင်လေးမပေါ်ဆိုရှင်ကျွန်တော်တို့ရဒါလေးကိုဒီပါလေးကို offset ချရမှာဖြစ်ပါတယ်အဲ့ဒီမှာ agree ပေါ်လာလိမ့်မယ် agree ကိုထပ်နေပါဒါဆိုရှင်အခုကျွန်တော် gmail account တစ်ခုကိုတည်ဆောက်လိုက်ပါပြီအဲ့ဒီ Gmail account လေးရဒါလေးနှိမ့်လိုက်မှဆိုရှင် PRND Community Training Center စာလုပ်ရတဲ့အငယ်လေးတွေပါအကုန်လုံးကစာလုပ်အငယ်လေးတွေပါ space မပါပါဘူး Gmail လိပ်စာဆိုတာ space မချရပါဘူးစာလုပ်အငယ်လေးတွေပါစာလုပ်ငယ်လေးတွေနဲ့ရိုက်ပေးရမှဖြစ်ပါတယ်အဲ့ဒါပြီးသွားဆိုရှင်ကျွန်တော်တို့တွေကဒီမိမိရဲ့ profile လေးကိုထပ်ပေးရမှဖြစ်ပါတယ်အဲ့ဒီမှာဒါလေးမိမိ Gmail account ကဒီမြန်မာကွန်ပျူတာမှာ address ရတဲ့အချိန်မှာပုံလေးနဲ့မြင်တဲ့အချိန်မှာကိုယ့်ရဲ့ Gmail မှတ်ကန်တဲ့ကြောင့်သူကဖော်ပြပေးလိမ့်မှာဖြစ်ပါတယ်။အဲဒါကြောင့်ဒီ Gmail account မှာပုံလေးကိုထည့်ပေးရမှာဖြစ်မှာ select photo from your computer နဲ့ပြီးတော့မိမိကွန်ပျူတာမှာရှိတဲ့ပုံလေးတစ်ပုံထည့်ပေးရမှာဖြစ်ပါတယ်။ကိုယ့် ချန်နယ်တဲ့ပုံလေးတစ်ပုံဆက်ထည့်ပေးလိုက်ပါဒီပုံလေးပဲပြီးတော့ဆိုရှင်ကျွန်တော် search profile လို့ပေးလိုက်ပါပြီအခုဆိုရှင်ဒီမှာဒါဆိုရှင်မိမိထထိုက်တဲ့ဟာကိုဝင်သွားပါပြီပုံလေးနဲ့ဒီမှာအကောင့်ဆိုတဲ့ဟာနေလဲပါဒီတုံးလေးကိုတုံးပါတဲ့နေရာလေးကိုဒီတုံးကိုတုံးပါတဲ့နေရာလေးကိုမော်လေးနဲ့တစ်ချက်ကလေးပြီးတော့ဒီမှာအကောင့်ဆိုတာနေလိုက်ပါဒါဆိုရှင်မိထက်ပုံနဲ့ပါလာပါပြီကိုယ့်ရဲ့ကွန်ပျူတာမှာရှိတဲ့အကောင့်အားစကြွေးလို့ဆိုတဲ့ကြောင့်ဒီမှန်ချက်လေးနဲ့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ဒီလိုဆိုရှင်ကျွန်တော်တို့လေအဂျီမိန်ဆိုတာဟာနေလိုက်ပါဂျီမိန်ဆိုတာဟာကျွန်တော်တို့လေကိုယ့်ရဲ့ file တွေကိုရုပ်လုံငန်းတွေမှာသွင်းပြနေတဲ့ email ပို့တဲ့ဆိုတာဟာဂျီမိန်လေးစာနဲ့ပို့ဖို့အတွက်ဒီဂျီမိန်ကိုနေလိုက်တာဖြစ်ပါတယ်ဆိုရှင် next ကိုနေလိုက်ပါ okay ကိုနေလိုက်ပါဆိုရှင်မိမာ Gmail account တစ်ခုကိုရောက်ပါပါပြီကွန်ပျူတာသုံးမယ်ဆိုရှင်ကျွန်တော်နေမှာ Gmail တစ်ခု account တစ်ခုတော့အများနဲ့လွယ်အားပါတယ်အားပြီးတော့ဆိုရှင်ကျွန်တော် Google Chrome မှာပြန်ပြီးတော့ထည့်ပြပေးမှာဖြစ်ပါတယ်ပြီးတော့ဆိုအဲ့ဒီမှာကျွန်တော်တို့လေဒီမှာ sign in ကိုနေလိုက်ပါပြီကျွန်တော်ဒီမှာအရှိဆက်သွားရင်အန်တလေးကကျွန်တော်တို့ရဲ့အကောက်ဒီမြန်မာလိုမနားလဲအင်္ဂလိပ်လိုပဲရှင်းနေဆိုရှင်ဒီမှာအင်္ဂလိပ်ရေးလိုက်ပါပြန် next ကိုနေလိုက်ပါ sorry ပါကျွန်တော်အခုကအစရှိတဲ့အကောက်လေးပါအခုကျွန်တော်ဒီဆော့တဲ့ Gmail account ကို Google Chrome ထဲမှာရိုက်ထည့်ပြမှဖြစ်ပါတယ် PROND CONPUDER
training training CEND sender gma.com ဒီမေးကောင်ကျွန်တော်တိဆောက်တဲ့အချိန်မှာဆိုလို့ရှိရင်ဆောင်လုံးလေးအသေးလေးပဲထည့်ရမှာဖြစ်ပါတယ်ပြီးသွားဆိုလို့ရှိရင်အင်းဆောင်လုံးလေးတလုံးနဲ့တို့ just pay မချရပါဘူးပြန် next ကိုနေပါမယ်ပြန်ကျွန်တော် password ရေးထားပေးမှာရေးထားပေးရမှာဖြစ်ပါတယ်အဲ့ဒီ password ကိုကိုကမမှားပြီးတော့ဆိုရှင်ကျွန်တော်တို့အစတော့ကင်မရာလေးနဲ့ရိတ်ထားတဲ့အဒီထမှာဝင်ကြည့်ရမှာဖြစ်ပါတယ်ကျင်းနေတော့လေ ESDF အိုင်ပြရဆိုရှင်ကျွန်တော်တို့ next နဲ့ထပ်နေလိုက်ပါပြီးရင် confirm ကိုနေလိုက်ပါဒါဆိုရှင်ကျွန်တော်တို့လည်းဒီမှာမိမိရဲ့ Google product ကိုထည့်လိုက်ပါပြီကျွန်တော် internet သုံးတော့မယ်ဆိုလို့ရှင်တော့ gmail account တခုတော့လိုအပ်ပါတယ်ဘာဖြစ်လဲဆိုတော့ internet ပေါ်မှာကျွန်တော်တို့ဝင်ခဲ့တဲ့အချက်လေးတွေကိုဒီမိကောင်းတဲ့သုံးလိုက်ခြင်းအဖြစ်တနော်ဒီမိယာကြည့်ချင်တဲ့ချိန်မှာဆိုလို့ရှိရင် Gmail history ထားမှာအကုန်လုံးမိမိဝင်လာတဲ့ web browser လေးတွေကိုဖော်ပြပေးထားဖို့မြင်ရမှာဖြစ်ပါတယ်တချို့ website တွေမှာဆိုလို့ရှိရင် Gmail ကောက်ရှိမှသာလျှင်အသုံးပြုခွဲပေးထားပါတယ်အဲ့ဒါကြောင့်မိမိက Gmail ကောက်ရှိမှသာလျှင် internet ကိုအသုံးပြုရတာပို့ပြီးတော့ reg ကိုဆင်ပြေစေပါတယ်အခုကဒီနေ့ကတော့ကျွန်တော် Gmail account တိဆောက်တဲ့သင်ခန်းစာပဲရှင်းပြပေးပြီးဖြစ်ပါတယ်အခုကျွန်တော်တိဆောက်ပေးတဲ့ Gmail သင်ခန်းစာကိုနားလည်မလို့ထင်ပါတယ်အလိုပဲကျွန်တော်ကျေးဇူးတင်ပါတယ်